ရှိတောင်အာရှဒေသအတွင်းဈေးကွက်ပုံမှုချဲ့ထွင်နိုင်ရန်အတွက်ရည်ရွယ်ကတန်တွန်ဥရိအကျိုးဆောင်လုပ်ငန်းဟာမြန်မာနိုင်ငံမှာလာရောက်ဖွင့်လှစ်တာဖြစ်ကြောင်းမေလ31ရက်နေ့ကစူးလီရှန်ဝီလာဟိုတယ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံမှာစီးပွားရေးဖွံ့ဖြိုးတိုးတက်ပြီးဒီမိုကရေစီစနစ်ကူးပြောင်းလာတဲ့အတွက်အာရှဒေသနဲ့ကမ္ဘာတဝန်းကစီးပွားရေးလုပ်ငန်းများကိုနိုင်ငံတွင်းဈေးကွက်နဲ့ပြည်ပဈေးကွက်များကိုချိတ်ဆက်နိုင်ရန်ဖွင့်လှစ်ခဲ့ခြင်းဖြစ်တယ်လို့တန်တွန်ကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာလာရောက်ဖွင့်လှစ်တဲ့တန်တွန်အဖွဲ့အနေနဲ့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေနဲ့မြန်မာနိုင်ငံရဲ့ဥပဒေကိုအခြေခံကဥပဒေကျိုးဆောင်လုပ်ငန်းများကိုဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။အာဆီယံဒေသကမ္ဘာပေါ်မှာအင်အားကြီးစီးပွားရေးအဖွဲ့အစည်းတစ်ခုဖြစ်ရပ်တည်လျက်ရှိပြီးအာဆီယံဒေသအတွင်းတန်600ကျော်လူရေရှိပြီးကုန်သွယ်မှုလုပ်ငန်းနယ်ပယ်နဲ့စီးပွားရေးလုပ်ငန်းနယ်ပယ်ရဲ့အချက်အချာကြားတဲ့နေရာဖြစ်လျက်ရပ်တည်လျက်ရှိပါတယ်။တနည်းလည်းအာဆီယံဒေသအတွင်းအတင်းထုတ်ကုန်တန်ဖိုးငွေပမာဏဟာအမေရိကန်ဒေါ်လာ 2.4 ထရီလီယံရှိကြောင်းဒန်တွန်စ်ကဖော်ပြထားပါတယ်။ဒန်တွန်စ်အနေနဲ့မြန်မာနိုင်ငံဟာနောက်လာမယ့်9နှစ်အတွင်းစီးပွားရေးဖွံ့ဖြိုးတိုးတက်မှုများရှိလာနိုင်ကြောင်းနဲ့အကယ်၍ဒန်တွန်စ်ကမြန်မာနိုင်ငံမှာဖွင့်လှစ်ပြီးသွားပါက၎င်းတို့ဝန်ဆောင်မှုပေးမဲ့စီးပွားရေးလုပ်ငန်းများအတွက်အခြေခံမှာဖို့နဲ့ဖွံ့ဖြိုးတိုးတက်စေရန်ဥပဒေဆိုင်ရာဝန်ဆောင်မှုအမျိုးမျိုးကိုလည်းကြံပေးသွားမှာဖြစ်တယ်လို့တာဝန်ရှိသူတအူးကပြောကြားခဲ့ပါတယ်။ဒန်တွန်စာမြန်မာနိုင်ငံရုံးခွဲအပါဝင်ကမ္ဘာတဝန်းနိုင်ငံပေါင်း60ကျော်မှရုံးခွဲပေါင်း150ကျော်ဖွင့်လှစ်ထားပါတယ်။ကမ္ဘာလုံးဆိုင်ရာဥပဒေလုပ်ငန်းများကို1862ခုနှစ်ကစတင်ကလုပ်ဆောင်ခဲ့တဲ့ကုမ္ပဏီလည်းဖြစ်ပါတယ်။